mingla ba shin dvb yom yan tan cha ye naw swa tadain ne ko su si tin set pi lo ma ba myanmar nai ngan tadain ne ka ba tadain twin ne atu a ka sa tadain ne ko le shu sa cha ma ba shin tiyau saw me ba ji ko in sain a jin thaw ma shi de athu tya yom ma zon la khone ya ni manat ka pom ma nga nga ka ji ne thaw tan tou ne cha ma lite lo a jin u si ne ni set de thure si ka ne ti ya ba de me ba ji ko a main cha ma lite so da hou man chang ne သူနေတဲ့မြို့ကဆဲအုပ်ချိုးရေးမှာပါတဲ့မြို့ဖြစ်နေတာကြောင့်စစ်ခုံရုံးကတိုက်ရိုက်အမိန်ချတာဖြစ်ပြီးအခြားသူတွေကတော့စစ်ဆေးနေသေးပဲရှိတယ်လို့အကျဉ်ဦးစီးနဲ့နှိစက်တဲ့သူတယောက်က DVB ကိုပြောပါရတယ်။တရုတ်ဆောင်မိဘကြီးဟာဧပြီလ17ရက်နေ့မနက်ကစကိုင်းတိုင်းကမ်းဘလူးမြို့ပစီကြီးကျေးရွာမှာ NUG ရုံးဖွံ့ဖွဲပြုလုပ်နေစဉ်စစ်ကောင်စီကလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့လို့ဒေဆုံးခဲ့ရတဲ့သူတွေအပေါ်ဝန်ထဲကြောင်းလူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့တဲ့အတွက်မြောက်ကုတ်မြို့နယ်မှာရှိတဲ့သူမရဲ့နေအိမ်မှာပဲဖမ်းဆီးခံခဲ့ရပြီးပုံမှန်9ငါးကာကြီးနဲ့အမှုဖွင့်ခဲ့တာလည်းဖြစ်ပါတယ်။အလားတူတရုတ်ဆောင်မြတ်သူအစိုးရရွှေသိမ်းနှံအစိုးရမေလတန်စင်နဲ့ The Voice ဂျာနယ်အက်ဒီတာကျောက်ဟောင်းဦးကျော်မင်းဆွေတို့ကိုပစီကြီးကျေးရွာဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီကဖမ်းဆီးအမှုဖွင့်ခဲ့ပါတယ်ရှင်မေလ14ရက်နေ့ကရခိုင်ပြည်နယ်ကိုဝင်ရောက်တိုက်ခတ်ခဲ့တဲ့မုခမုံတိုင်းအပြီးရခိုင်ဒေသလူမှုစီဝါဘဝဟာကြာဆင်းလာနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်အာနာသိမ့်ပြီးတဲ့နောက်ပိုင်းကလေးကရခိုင်ဒေသကိုစံမြေဩဇာစေဝါနဲ့ဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်းတွေတင်သွင်းခွင့်အကန့်အသတ်နဲ့သာစစ်ကောင်စီကခွင့်ပြုထားတာကြောင့်အခုလိုမုံတိုင်းထံကိုခံနေရတဲ့အချိန်မှာကုံစင်းလုံးတွေအစမတန်မြင့်တက်သွားသလိုလူနေအိမ်တွေအများစုဟာလည်းမပြုတ်ပြင်းနိုင်ကြသေးဘူးလို့ဒေသခံတွေကပြောပါရယ်။လမ်းဘေးဆေးတဲ့တွေနဲ့အစားအသောက်ရောင်းချနေရတဲ့သူတွေဟာလည်းတစ်နေ့ထက်တစ်နေ့ကုံစင်းလုံးမြင့်လာတာကြောင့်မလို့ရောင်းအားလည်းကျလာသလိုပြင်းလဲရင်းနှီးငွေဟာလည်းမြင့်တထက်မြင့်လာနေတယ်လို့ DVB ကိုပြောပါရယ်။စစ်ကောင်စီဟာရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်18မြို့နယ်ကိုတဘဝဘေးအန္တရာယ်ကြာရောက်တဲ့ဒေသတွေအဖြစ်သတ်မှတ်ထားခဲ့ပေမဲ့လက်ရှိအချိန်မှာတော့မုံတိုင်းသင့်ပြည်သူတွေကိုကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးတဲ့အဖွဲ့အစည်းတွေကိုဇွန်လ9ရက်နေ့ကတည်းကစပြီးပိတ်ပင်ထားခဲ့တာဒီကနေ့အထိဖြစ်ပါရဲ့ရှင်ပြစ်ခတ်တယ်ဆောင်ရလွယ်ကူတဲ့ SIG ဒီဇိုင်းလက်လုပ်ပစ္စတိုအသေးကိုမန္တလေးတိုင်းအခြေစိုက်အမရစစ်တီတော်တက်ကတီထွန်လိုက်ပါတယ်ဒီသတင်းကိုတော့လင်းအိမ်ကပြပုတ်ထားပါတယ်ရှင်ဆက်ပြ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 အေးမန္တလေးတိုင်းခြေဆိုင်အမရစစ်တီတော်တက်ကနေပြီးတော့ကနအူးလက်နက်တီထွင်မှုတွေထပ်ပို့ပြီးတက်ဆောင်ရလွယ်ကူကမြို့ပြစစ်စင်ရေးတွေကိုအထောက်အကူပြုနိုင်မဲ့နိုင်မမအဆိုင်ကြီးဒီဇိုင်းပစ္စတိုအသေးကိုပြည်သူလူထုထောက်ပံ့မှုနဲ့ထုတ်လုပ်ခဲ့ပြီးဖြစ်တယ်လို့တက်တောင်ဝန်ကန်ကိုမိုးလင်ကဒီဗီဗီကိုပြောပါတယ်ဒီထုတ်လုပ်မှုဟာအမရစစ်တီတော်တက်ကကနအူးထုတ်လုပ်ခဲ့တဲ့ပစ္စတိုလက်နက်မျိုးစားတနက်တွေထက်ငွေကြေးကုန်ကျမှုပိုများပြီးနိုင်မမကြီး100,000အထိထည့်သွင်းကဇက်တိုက်ပစ်ခတ်နိုင်တယ်လို့ဆိုပါတယ်အတွင်းလေးကအဲဆလိုက်လမ်းကြောင်းတွေပါလေဆိုရင်တချို့အရာတွေဆိုရင်အနုစိတ်လေးတွေဗျအနုစိတ်လေးဆိုကျွန်တော်တို့မှာဒဇင်းသေးသေးလေးတွေတုံးရတာအစားပေါ့အကော်ဘက်အချောရတယ်အမျိုးစုံပေါ့အကွယ်ကအနုစိတ်ဆိုတော့ကျွန်တော်တော်တော်လေးအဲ့အားလေးကတော့စိတ်ရှည်ရတယ်ဗျာတလက်ထွက်မှုကလည်းအဲနည်းနည်းကြာတယ်ဗျအနည်းဆုံးစလီရလောက်ကြတယ်ဗျတနက်တလက်ကူထွက်မှုဆိုရင်လေကျွန်တော်နောက်ထပ်ဒီဇိုင်းတစ်မျိုးကိုလည်းဆက်ထုတ်လုပ်ဖို့ကျွန်တော်အစီအစဉ်လေးရှိတယ်ဗျပုံချမ်းကတော့ရပြီပေါ့အကိုအဲ့ဒါလေးလည်းဆက်ထုတ်လုပ်သွားမယ်လို့ကျွန်တော်အစီအစဉ်လေးရှိပါတယ်ဗျအမရစစ်တီတော်တက်အနေနဲ့ယခုထုတ်လုပ်ထားတဲ့နိုင်မမအဆိုင်ကြီးဒီဇိုင်းအသေးစားလက်နက်ပစ္စတိုတွေကိုတလက်ကိုကုန်ကျစရိတ် 8 သိန်းတိရှိက15လက်လုံးကိုမြို့ပြပျောက်ကြားအဖွဲ့တွေကိုပေးရသွားမှာဖြစ်တယ်လို့ဆိုပါတယ်အရင်ကထုတ်ခဲ့တဲ့ပစ္စတိုလက်လုံးအကြီးတွေကိုတော့အလက်30အထိထုတ်လုပ်ထားပြီးနေမီကံမဟာမိတ်တော်လှန်ရေးတပ်တွေကိုပေးရထားတယ်လို့သိရပါတယ်။ခုဒီနိုင်မမပြည်စုထုတ်လုပ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့မြို့ပြ UG တွေအတွက်အခက်ခဲတွေဖြစ်လာတာကပေါ့ကျွန်တော်တို့ဒီတနက်တလက်ရဲ့တန်ဖိုးကကျွန်တော်တို့အစ်စ်တွေဝယ်မယ်ဆိုရင် 80 90အဲ့လိုလေးဖြစ်နေတဲ့အတွက်ကျွန်တော်တို့မဝယ်နိုင်တော့ဘူးဗျမဝယ်နိုင်တဲ့အတွက်ကျွန်တော်ကဒီနိုင်မမပြည်စုကိုအရင်တော့ကတော့ထုတ်လုပ်ပြီးသားပေါ့အခုထုတ်လုပ်လိုက်တာကအရင်ထက်သေးတဲ့ size အသေးသားပေါ့ဗျာမြန်မာနိုင်ငံမှာအာဏာသိမ်းပြီးတဲ့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့လိုခေါ်တဲ့ PDF ဖွဲ့တွေပေါပေါလာပြီးတော့အင်းကြီးနိုင်ငံတွေမှာရှိတဲ့လက်နက်မှောင်ခိုးပွဲစားတွေကနေတဆင့်ဝယ်ယူရတဲ့လက်နက်တွေရဲ့ဈေးနှုန်းကလည်းတစ်လက်ကို300နီးပါးကတ်နေတဲ့အတွက်ခုလိုထုတ်လုပ်နိုင်ခဲ့တာဟာတော်လိုင်းရေးအတွက်ပိုပြီးအထောက်အကူပြုတယ်လို့စီးရေးလေးလာ32ဦးကပြောပါတယ်။ဘယ်လက်နက်ပဲမစိုးပါနော်။သူနဲ့ဆက်ဆက်ပြီးတော့တီထွင်လာနိုင်တယ်ဆက်ဆက်ပြီးတော့ထပ်မံပြီးပွားထုတ်လာနိုင်တယ်ဆိုတော့အများကြီးပိုကောင်းတာပေါ့တော်လိုင်းရေးအတွက်တော့အဓိကတော့ကျွန်တော်တို့ပြည်တွင်းမှာလိုအပ်နေတဲ့တော်လိုင်းအဖွဲ့အစည်းမှာလိုအပ်နေတဲ့လက်နက်အတွက်ကိုအထောက်ပံ့ကောင်းဖြစ်လာနိုင်မယ်လို့ထင်မြင်ယူဆပါတယ်။ဒီလိုအဖွဲ့အစည်းတွေကိုပို့ပြီးတော့ဟိုဘယ်လိုအောင်လဲထောက်ပံ့ပေးစီခြင်းနဲ့ပေါ့နော်။ဟိုစနစ်တကျနဲ့ပေါ့။မန္တလေးတိုင်းအခြေဆိုင်အမရစစ်တီတော်တက်အနေနဲ့လွန်ခဲ့တဲ့6လလောက်ခန့်ကစတင်ပြီး
Lenna de Tolo Kega, Tolo Mutuzi Dango, Sanitia Santa Bide Kamada, Tafuanigo, Pia da Pibi. Taka Santa Murama, Chisan, and Town Sella, Don Buarello, Suare. Amaracity Rotani, Leshima, Lenna Tolo Muri, Omini Redwe, Tolo Murigo, Bodobi, Tolo Boshinebi, Yingale, Pisto, Town Tor Rampe, Lise Mama Lenaji, Chosa Mama Lenajirigo, Tolo Omin Hamare. General Lema. DVB Omian Tan Jaya Nelson Adrenego Suzy Tin Sepigaraba Along with Jesu Damare Jama King Babasha.